ဖြစ်လာတဲ့တက္ကနာတွေကိုသူဉာဏ်နဲ့ဖြည့်ရှင်းသွားတာ။ဉာဏ်မျိုးတုံးသွားတာ။သူရဲ့ဉာဏ်ကိုအတုံးချတာဟာပညာပါရမီတွေပေါ့။ဉာဏ်ဆိုတဲ့သဘောတရားကဒါနဲ့တူတယ်။တုံးလို့ရှိရင်ဒါကထက်လာတယ်မတုံးမဲ့ဖြစ်တာရင်ဒါကတုံးသွားတယ်။ဒီတိုင်းပဲကိုယ့်ရဲ့ဉာဏ်ဆိုတာကအတုံးချနေလို့ရှိရင်ဉာဏ်ကထက်လာတယ်မတုံးချပဲထိုင်ဉာဏ်ကတုံးသွား။ အဲ့တော့ပညာပါရမီဖြစ်လို့တဲ့ပုဂ္ဂိုလ်ကကိုယ့်ရဲ့ဉာဏ်ကိုများများအသုံးချနေလေဒါကြောင့်မှဆိုဘုရားလည်းမဟောတရားကြီးကိတ္တနာများမျိုးစုံကိုသူ့ရဲ့ဉာဏ်နဲ့ဖြည့်ချင်းသွားတယ်ဒါကြောင့်ပညာပါရမီဖြစ်ပြောတာ။အဲ့အဲ့ဒါကြောင့်ပညာပါရမီဖြစ်တယ်ဆိုတာကိုယ်ပိုင်ဉာဏ်ကိုအသုံးချနေရင်တော့ပို့ပြီးတော့ကောင်းတယ်။ဉာဏ်ပညာသုံးမျိုးစပိတ်ထဲမှာဆက်ပြထားတယ်နံပါတ်၁က တုတ္တမယပင်္ဂါလို့ခေါ်တယ်။တုတ္တမယပင်္ဂါဆိုတာအဘုဒ္ဓဖြစ်တယ်ဒီလိုလည်းဘုဒ္ဓဖြစ်တယ်ဆိုတဲ့အသိဉာဏ်တွေရတာ။အဲ့တော့တရားဓမ္မတွေကိုကြားနာလို့ရနာတဲ့အသိဉာဏ်ကိုတုတ္တမယဉာဏ်လို့ခေါ်တယ်။ဉာဏ်တွေတူးတယ်ပေါ့။ဟမ်။အဲ့တော့ပညာပါရမီလို့ပြောလို့ရတယ်။ဟိုတရားဟောမှသူများကတရားဟောတာကိုပညာပါရမီလို့ ပြောကြတာပေါ့နော်ဆောင်းရုပ်နေပုံနာသူလည်းပညာပါရမီဖြစ်တယ်တုတ္တပညာဖြစ်တယ်ပေါ့တုတ္တမယပညာဖြစ်တယ်စာအုပ်ဖတ်တယ်စာအုပ်တွေဖတ်တော့လေစာအုပ်ထဲမှာပါတဲ့အဆုံးအမတွေကိုနိုင်မနိုင်ရဘူးเนาะအဲ့တော့စာအုပ်ဖတ်တာလည်းတုတ္တမယပညာတရားနာတယ်တုတ္တမယပညာလည်းမေးမြန်းဆွေးနွေးတာလည်းတုတ္တမယပညာပဲပေါ့เนาะတရားဓမ္မတို့အဲ့တော့ ဒီတရားနာနေတာကပညာပါရမီကိုစီးပွားနေတာပဲပေါ့နော်။ခေါ်တဲ့ဆရာတော်ကပဲပညာပါရမီဖြစ်တယ်။ငါတို့နားနေတဲ့တရားဓမ္မတွေပညာပါရမီမရှိဘူးလို့မထင်နဲ့ပေါ့။တရားနားနေတဲ့တရားဓမ္မတွေလည်းပညာပါရမီဖြစ်တယ်ပေါ့။ဘာပညာလဲလို့မေးတုတ္တမယပညာပေါ့။မကြဘူးဓာတ်တွေကြားရတယ်။ကြားဘူးဓာတ်တွေကိုပို့ပြီးတော့အတည်ပြုကြားရတယ်။နော်။တုတ္တမယပညာ၊ဉာဏ်ပညာတိုးလာ။ ကောင်းပြီနော်ဒုတိယပညာကတော့စိတ္တမယပညာကိုခေါ်တယ်စိတ္တမယပညာကစာအုပ်ဖတ်တာလည်းမဟုတ်ဘူးတရားနာတာလည်းမဟုတ်ဘူးနဲ့ကိုယ်ပိုင်အသိဉာဏ်နဲ့သိတာကိုယ်ပိုင်အသိဉာဏ်နဲ့သိနေတာကိုစိတ္တမယပညာလို့ခေါ်တယ်ဘုရားရှင်ကသစ္စာဘုရားဆိုလို့ရှိရင်တမိတဉာဏ်ကိုဘယ်သူ့အကူကြီးမှမပါဘဲနဲ့ကိုယ်ပါတာသိပါတာလေအဲ့ဒါစိတ္တမယပညာလို့ပြောလို့ရတယ်ဒီပိစိကဗုဒ္ဓအရှင်သေတ္တေသဒ
ပညာတော့ပြစကဘုရားလို့မှာဖြစ်ခဲ့တယ်။အဲဒီနေ့ခေတ်ရင်တာတွေမှာတော့ဦးဇင်းတို့ရပ်ရဲချက်လို့ပြောလို့ရှိတယ်ဒါတော့သိယူပြီးတော့ယောဂီကတွေးနေတယ်တွေးလို့ရှိရင်ဘာဝနာမယပညာမရှိဘူးစိတ်ဓာတ်မယပညာဖြစ်နေမယ်မတွေးခိုင်းလို့ရတယ်။ဒါဒီမှာပြောတဲ့စိတ်ဓာတ်မယပညာကတော့ကိုယ်ပိုင်အဋ္ဌဉာဏ်နဲ့ထိုးထွင်းပြီးသိသွားတဲ့ပညာကိုဆိုလိုတာပဲ။ဟမ်တရားနာယူမသားလို့သိတိုင်းမ
Tadaka bhavana maya pinyasana siya. Bhavana maya pinyasana. Palatama bade vedare kama pshita pinyasana. Tua nene asenye vabu. Palatama bade vedare yahana si kumya di toda bade naga yahana ni. Nimi yashide pogu vedare. Enno pogu vedare kama pshita lare nye pinyasana. Bhavana maya pinyasana pinyasana kule bhavana maya pinyasana kule bhavana maya pinyasana. อุจจัญญะติดาโมหุปนโนเตยะอะทะโนติยะติญญะสุจะมิยะเอกองเมไอ้ดอปัญญาตรงนี้สิเลยบ่เนาะเตยะนาโลสาอุเพลโลยะได้ปัญญาติดาไม่ยะปัญญาตะโกบันชุติโลเนาะโกบันญาณะติลาเลยจานาโลติดาโมก็เลยโกไดชุบะโลติดาชินดาไม่ยะปัญญาโหตองด้วยก็ไปปิโลติดาโมหุปนโนเนาะภาวนาไม่ยะปัญญาก็ ญาณปัญญาตัวมาช่องนี่เลยป่ะเนาะเออมีนูตะกะระมะนี่นี่เนี่ยปัญญาบารมีဖြစ်ခြင်းเนี่ยปัญญาจีมาชินเลยส่วนนี้สุสกะตัวเนี่ยปุตตะปัญญาปัญญาเนาะญาณธรรมสาอุติพระมัตติญาณธรรมนี่นามไม่ติดาရှင်นี้เนี่ยส่วนนี้นะปุตตะปัญญาปัญญาก็
ပညာကိုပိုင်းအသိဉာဏ်နဲ့သိလာတဲ့ဆိုရင်သာမယပညာဖြစ်တယ်။ဘုရားသခင်ဘက်ကဝင်စားတဲ့တရားတွေမှာဒီအတ္တကမှာဖြစ်တဲ့ပညာကိုဘာဝနာမယပညာခေါ်တယ်ဗျာ။နော်အဲ့လိုပညာသုံးခုရှိတယ်။အဲ့တော့မိမိတို့ကပါရမီ7ပါးထဲမှာပညာပါရမီဖြစ်ချင်တဲ့ဆိုရင်ဒါကုဒမယပညာ၊စိဒမယပညာ၊ဘာဝနာမယပညာတွေရှိတယ်။အဲ့ဒါတွေကပညာတို့ဘာကြောင့်ပညာပါရမီဖြစ်ကြောင်းတွေဖြစ်တယ်ဗျာ။ဟို
ตุฏฐะมยปัญญาเนี่ยสินตมยปัญญาเนี่ยภาวนามยปัญญาเนี่ยปัญญาต้องเนี่ยกูชี้ชัดมาဖြစ်တယ်เนาะအဲ့ဆိုကိုယ့်ရဲ့ဉာဏ်ပညာတွေကထက်မြက်လာတယ်တွေးခေါ်ရမြင်လာတာပေါ့နော်အေးအဲ့ဒါကြောင့်ဒီနေ့အတွေ့အကြုံတွေကဘာလို့ရှိနေအားလုံးဘာလို့ဆယ်ပါးထဲမှာပညာဘာလို့ရှိတာဉာဏ်ပညာဘုံကိုကိုယ်တိုင်မြင်လာရှိမှသာပညာဘာလို့ဒီနိုင်လို့ရှိတာဘောပေါက်နားလည်ကြပြီတော့ဥစ္စာဘုရားရှင်ရ
ရှင်ပြားတခုကြံရဲ့လို့ပါဗျာ။ဘုရားပြီးတော်ရဲ့တဏ္ဍာမှာယခင်ကပြီးတော်လို့အရှင်သာရိပုတ္တရာကုရောမြတ်နဲ့အရှင်မောဂလံကုရောမြတ်နှစ်ပါးကိုယာဓုပေးခြင်းဟာ
ပြီးတော့မြတ်စွာဘုရားကရာထူးပေးခြင်းလို့တရားလို့တော့ပြစကြပါတယ်ခင်ဗျာအဲ့ဒီကနေပြီးတော့တတိတော်ထမံစင်မြင်မိတဲ့အရာကထိုးရှင်မြတ်နှစ်ပါးဟာတစ်အတင်ချင်းနဲ့ကဘာတသိန်းပါရမီဖြည့်ခြင်းခဲ့၍ရာတင်ရထိုက်တော့ရာထူးကိုတမ္မာတမ္ဗုဒ္ဓဘုရားရှင်ကအတိမတ်ပြီးတော့မူတည်အတွေ့ကြံတော် ยะหันนาဖြစ်တော်မူခဲ့ပြီးကြတဲ့တပည့်တော်ရောယဟန္နာအရှင်မြတ်အရှိကအပါတထောင်ကျော်ကအလိုကြည်ပြုစွာနဲ့ကန့်ကွက်ရမရှိဘဲနဲ့သဘောတူကြဟန်တူတယ်လို့တပည့်တော်အယူရှိပါတယ်ခင်ဗျာတပည့်တော်ရဲ့တင်ပြရှောက်ထားတဲ့အယူဝါဒကိုတန့်စင်ပေးတော်မူပါအရှင်မြတ်ဗျာ ဒီနာရီဘုရားကိုလည်းကျွန်တော်ဓာတ်ပြီးပြီးတာပဲတင်ပါဗျာအဲ့တော့ဒီလိုရဟန်းတော်တွေကမတင်တဲ့ဆင်းရဲလိုက်တယ်ဘာလို့လဲဆိုတော့ဒီနာရီဘုရားတို့ဒီမတ်ပလန်ကိုဆောတဲ့ဒီဘုရားတွေများလို့ရှိတယ်ဥစားဝတ်ကြီးရဟန်းလာရှိတယ်ဗျာဓာတ်ဝတ်ကြီးရောင်းရဟန်းတွေလည်းရှိတယ် ကျေးဇူးတရားတင်ပါတော့တင်ပါဗျာအဲ့တော့ယနေ့ပြောနေတာကပါလို့ဆိုတော့ဘုရားကဟိုဘုရားရှင်ကတော့ကဲပါလို့တောက်ပြီးတော့ဥစားကြတာရှိတယ်တင်ပါဗျာလက်ဒီစီကားပြီးတော့ကဲကြပါအောင်လို့ပြောတာရှိတယ်တင်ပါဗျာတကယ်တော့ဘုမဆွမ်းလည်းမမှားတူတာရှိတယ်တင်ပါဗျာဘုမဘာမှမဆွမ်းရင်ဘယ်သူမှမလုပ်မရဘူးတင်ပါဗျာ ဘုရားရှင်တော်မှာအေးဘိက္ခုခေါ်တယ်ဆိုတာကိုယ်ကျွန်တော်ခေါ်လို့မရဘူးတင်ပါဘုရားခုမှအေးဘိက္ခုခေါ်တယ်လောက်တဲ့ကံရှိမှဘုရားခေါ်ပြီးလို့ရတယ်တင်ပါဘုရားဒါကြောင့်ဘုရားရှိရသေးတဲ့ရတာလေးဆိုတာဘုရားကမန်းပြတာလည်းမဟုတ်လက်ကမသာတာလည်းမဟုတ်ဘူးခုမှရထိုင်လို့လက်ဒီကကူညီပေးတာလို့ရှိတာတင်ပါဘုရားဘုရားကတော့ဒါလုပ်ပြတာလို့ရှိတာတင်ပါဘုရားမရထိုင်ဘူးဆိုရင်ဘုရား